ပြည်သူများအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေလို့ဗကမမြို့နယ်ပြည်ချားရေးနှင့်ပြည်ဆိုင်ဦးစီးဌာနကစွန့်မောင်းအောင်တောင်းလိုက်ပါတယ်ရှင်ဒီနေ့ပြုလုပ်မဲ့အကြောင်းအရာလေးကတော့မိဘပြည်သူများကို73ဒုတိယဦးစီးဌာနဦးစီးမုံနဲ့တွေ့ဆုံပြီးအင်္ဂလိပ်လိုအတူောက်ကတော့ MSME လို့ခေါ်တဲ့အသေးစားအငယ်စားနဲ့အလက်စားစီးပွားရေးလုပ်ငန်းများပုံမျိုးတွေ့တဲ့ရင်းနဲ့ပတ်သက်သည့်ဘူးတုတများကိုမေးမြန်းပေးသွားမှာဖြစ်ပါလေရှင်မင်္ဂလာပါဦးစီးရှင်မင်္ဂလာပါဟုတ်ကဲ့ဦးစီးတို့ဆောင်ရွက်ပေးနေတဲ့အသေးစားအငယ်စားနဲ့အလက်စားစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်နေမှုများကိုပြောကြားပေးစီလိုပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်ကတော့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဦးကြီးဌာနစားသုံးမှုရေးဦးကြီးဌာနအရာဝတိုင်းဒေသကြီးမြောင်းမြခရိုင်ဝါခမမြို့နယ်ဦးစီးမှုဦးအောင်မှုဖြစ်ပါတယ်စားသုံးမှုရေးဦးကြီးဌာနကို2014တွင်စတင်ဖွဲ့စည်းခဲ့ပြီးသာသုံးရီယာကာကွယ်ရေးဥပဒေကို2019မတ်လ15ပြည်အောင်စုလွှတ်တော်ဥပဒေအမှတ်9ပြည်ထက်မှန်ပြဋ္ဌာန်းခဲ့ပါတယ်။သာသုံးမှုဆိုသည်မှာကုန်စည်သို့မဟုတ်ဝန်ဆောင်မှုများကိုကုန်သွယ်ရောင်းဝယ်မှုပြုရန်သို့မဟုတ်အတန်မေးဝမ်းကြောင်းပြုရန်မဟုတ်ဘဲကိုယ်တိုင်သုံးသပ်မှုအတွက်တော်၎င်းအခြားသူအတွက်တော်၎င်းရည်ရွယ်၍ဝယ်ယူခြင်းအသုံးပြုခြင်းရယူခြင်းကုန်ကြီးချင်းကားပြုလုပ်ခြင်းသို့မဟုတ်ပေးကမ်းထောက်ပံ့ခြင်းကိုဆိုလိုပါတယ်။စီးပွားရေးလုပ်ငန်းရှင်အတွက်ကုံညွတ်မှတ်သားဖော်ပြနေတဲ့ဇာတ်၍ကုံစီမျိုးစားလိုက်သတ်မှတ်ချက်နဲ့ညီအောက်ပါတို့ကိုတိတိကျကျသာဖော်ပြရမည်။ကုံစီအမှတ်သားကုံစီအမျိုးမည်အရွယ်စားအရေအတွက်နဲ့အတနေပမာဏထားသူသိသိမှုအညွန့်သုံးဆွဲမှုနီးလန့်ထုတ်လုပ်သည့်ရက်စွဲတက်တန်းကုံဆဲသည့်ရက်စွဲနှင့်ထုတ်လုပ်မှုမှတ်စဉ်ပြည်တွင်းသို့တင်သွင်းသောကုံစီဖြစ်ပါကတင်သွင်းသူ၏အမည်နှင့်လိပ်စာထုတ်လုပ်သည့်လုပ်ငန်းအမည်နှင့်လိပ်စာထုတ်လုပ်သည့်နေရာသို့မဟုတ်ပြည်ပမှကုန်စည်များတင်သွင်းပြီးပြန်လည်ထုတ်ပို့သည့်နေရာကုန်စည်တွေပါရှိသောကုန်ကျန်းပစ္စည်းအမျိုးမျိုးနှင့်ကုန်ပစ္စည်းများ၏ပမာဏပါဝင်မှုအကျိုးစားကျန်းမာရေးဆိုင်ရာဘေးအတွက်စုစုသို့မဟုတ်တမ်းမတဲ့ကြောင့်ဖော်ပြခြင်းနှင့်ကြိုတင်သတိပေးချက်သက်ဆိုင်ရာအစိုးရဌာန၏ဖော်ပြ၍တတ်မှတ်ထားသောအချက်လက်ပါမှသာကုန်ပစ္စည်းကိုထုတ်လုပ်ခွင့်ပြုပါမည်ကျွန်တော်တို့ဘာကောင်မပြောနဲ့အနေဖြင့်လာစဉ်ဆောင်ရွက်ခဲ့တဲ့ဈေးကွက်စောက်ကြီးစစ်ဆေးရေးများကိုအပတ်စဉ်လာစဉ်ဆောင်ရွက်လည်းရှိပါသည်ဥပမာခိုင်ပါတာပြည့်ထုတ်လုပ်သော supply ချုပ်ရည်ပါရှိသောပုံသူအမျိုးအစားများဈေးကွက်နှင့်ရောင်းချလည်းရှိသောပစ္စည်းများအား FBA မှတ်ပုံတွင်မပါရှိခြင်းမြန်မာဘာသာဖြင့်အမှတ်အသားရှိမရှိကိုယ်စင်ဆောင်ရွက်လည်းရှိပါသည်ဒီလတွင်ကျွန်တော်တို့၏စားသုံးမှုရေးရနေအတွက်စီပင်နှင့်ပူးပေါင်းပြီးတော့ကွက်ဆောက်ကြီးစစ်ဆေးမှုများဆောင်ရွက်လျက်ရှိပါသည်သာသုံးသူများဘေးရန်နှင့်ကင်းရှင်းပြီးကုန်ညွှန်းမှန်သားဆိုင်ရာတတ်မှတ်ချက်များအညီဆောင်ရွက်ရန်နှင့်သာသုံးသူ၏လုပ်ငန်းရှင်များအကြဘေးရန်နှင့်ပြစ်စီသောပုံစီများဝယ်ယူရရှိစေရန်ရည်ရွယ်၍ကုန်စီများအားတနင်္ဂနွေလုံးတိုင်းတာပြည့်တပင်းကြီးဈေးကွက်ဆောက်ကြီးစစ်ဆေးမှုများဆောင်ရွက်လျက်ရှိပါသည်ကျွန်တော်ဘောင်းဘောင်းမျိုးတဲ့အတွက်ထုတ်လို့ရှိသောပုံစီများတွင်ပုံစီများရှိမုတ်လုပ်ငန်းများအချိုရည်များပြုမှတ်သားပါရှိမှုများဆောင်ရွက်လျက်ရှိပြီးကျွန်တော်တို့ဝါကမပြောတဲ့အနေဖြင့်အလက်စားကိစ္စများတွင်ဟာဂဇီဘယာနှင့်လက်ပဲသောစံစစ်များအားရေစုတင်ပြက်ကင်းအောင်ရေစစ်ကံများပြုလုပ်ရှင်းလာစဉ်အပတ်စဉ်ရေစစ်ကံများပစ္စည်းမှုများဆောင်ရွက်ခြင်းများကိုဆောင်ရွက်လျက်ရှိပါသည်စားသုံးရည်အားဦးစီးဌာနအနေဖြင့်အသေးစားအငယ်စားနှင့်အလက်စားလုပ်ငန်းရှင်များဖြစ်ကြသောမုတ်လုပ်ငန်းများစံစစ်လုပ်ငန်းများစသောစီးပွားရေးလုပ်ငန်းရှင်များကိုကြိုးပျိုးတိုးတက်အောင်လာစဉ်အပတ်စဉ်ထုတ်လုပ်မှုများလုံခြုံမှုရှိစေရန်အဆင့်မီကုန်ပစ္စည်းများထုတ်လုပ်ရောင်းချရန်အတွက်လမ်းညွှန်ဆောင်ရွက်လျက်ရှိပါသည်ဟုတ်ကဲ့ပါရှင်ဝါခမမြို့နယ်ပြည်ချားရေးနှင့်ပြည်ဆိုင်ဦးစီးဌာနကမြို့နယ်အတွင်းရှိ MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်ချက်များကိုထောက်ပြပေးသွားမှာဖြစ်ပါတယ်ရှင်အခုလိုမျိုးကြားပေးသွားပါတော့စားသုံးရာဦးစီးမှုဦးအောင်မှုကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်